ရှိတယ်ဆောင်းမအမှတ်17ဖြစ်ပါတယ်ကျွန်တော်ကထိန်လင်းမှာမတရားမှုကြီးစိုးတဲ့အခြေအနေတွေမှာကြားနေတယ်ဆိုတာဖိနှိပ်သူဘက်ကရက်တီကိုရွေးချယ်လိုက်တာပဲဒီစကားကတောင်အာဖရိကလွတ်မြောက်ရေးခေါင်းဆောင်ဘုန်းတော်ကြီးဒက်စမွန်တူတူပြောဘူးတဲ့စကားပါဘာသာရေးခေါင်းဆောင်တွေတော်လန်ရင်မှာဝင်ရောက်ဥဆောင်တဲ့အခါဆန့်ကျင်ဘက်အင်အားစုတွေကသဘောမကျတာသဘာဝပါတောင်အာဖရိကနိုင်ငံမှာလဲဒက်စမွန်တူတူတို့လိုဘာသာရေးခေါင်းဆောင်တွေနိုင်ငံရေးလှုပ်ရှားမှုတွေဝင်ရောက်လာတော့လူဖြူအများစုကနိုင်ငံရေးမှာဘာသာရေးမရောရှက်ရလို့ပြောဆိုပြီးမနှစ်မြို့ကြပါဘူးဒါကြောင့်အုပ်စိုးသူတွေရောဆန့်ကျင်ဘက်အင်အားစုတွေကိုပါတော်လှန်ရတဲ့အနေအထားဖြစ်ပါတယ်ငញ្ញာရေးနိုဘယ်ဆုရှင်ကဘာကျော်ပုဂ္ဂိုလ်တူဖြစ်ခဲ့တဲ့ဒက်စမွန်တူတူဟာအလွယ်တကူနဲ့အောင်မြင်မှုတွေရရှိခဲ့တာမဟုတ်ပါဘူး။ဒါကြောင့်သူ့ရဲ့ဘဝဖြစ်စဉ်အကျဉ်းနဲ့ဖြတ်သန်းခဲ့ရတဲ့ခရီးကြမ်းတချို့ကိုပြောပြခြင်းပါတယ်။ဒက်စမွန်တူတူကို1932ခုနှစ်အောက်တိုဘာလ9ရက်ကတောင်အာဖရိကနိုင်ငံမှာအချမ်းသာဆုံးမြို့ဖြစ်တဲ့ဂျိုဟန်နက်စ်ဘတ်မြို့ရဲ့ဆင်းရဲသားလူမဲရပ်ကွက်မှာမွေးဖွားခဲ့ပါတယ်ရေမရှိလျှက်စစ်မီးမရှိတန်ရှင်းတက်ရက်မှုမရှိတဲ့နေအိမ်မှာကြက်ကြက်ညက်ညက်နေထိုင်ရပြီးရေကိုအများဆုံးရေပုံပိုင်ကသာရပါတယ်ဖခင်ဖြစ်သူကလူအများလေးစားတဲ့ကျောင်းဆရာဖြစ်ပေမဲ့မကြာခဏဆိုသလိုရဲတွေကတားဆီးပြီးအထောက်အထားစာရွက်စာတမ်းတွေစစ်ဆေးတာခံရပါတယ်မိခင်ဖြစ်သူကလူယူတွေရဲ့အိမ်မှာအိမ်အကူလုပ်ရပါတယ်ဒက်စမွန်တူတူကလည်းလိမ္မော်သီးရောင်းတာလူပြူတွေရဲ့ကောက်ကွင်းမှာကောက်အိတ်ထန်းတာတွေလုပ်ကင်ခဲ့ရပါတယ်အထက်တန်းကိုဂုံတူးနဲ့အောင်တဲ့အခါငွေကြေးမပြည့်စုံလို့ဆရာဝန်ဖြစ်ချင်မမဲ့ကျောင်းဆရာလုပ်ဖို့ပဲကြိုးစားခဲ့ရပါတယ်တက္ကသိုလ်က BA ဘွဲ့ရလို့ကျောင်းဆရာအဖြစ်စတင်လုပ်ကင်ခဲ့ပေမဲ့လူပြူအစိုးရရဲ့ပညာရေးဥပဒေကြောင့်ဆက်လက်လုပ်ကင်ခွင့်မရတော့ပါဘူးဒါကြောင့်ဘာသာရေးနယ်ပယ်ကိုဝင်ရောက်ခဲ့တာဖြစ်ပါတယ်ဒက်စမွန်တူတူကကဘာကျော်တွေဖြစ်ကြတဲ့လူဝီအမ်စထရောင်းဂျက်စီအိုဝင်တို့လိုလူမဲတွေအကြောင်းစိတ်ဝင်စားသလိုသူတို့အတွက်ဂုဏ်ယူလက်ရှိပါတယ်မာတင်လူသာကင်းကိုလည်းအားကြကြည်ညိုသူဖြစ်ပါတယ်သူကတောင်အာဖရိကလူပြူအစိုးရကိုဆန့်ကျင်တဲ့အခါအစိုးရအနေနဲ့သူတို့ပြဋ္ဌာန်းထားတဲ့အသားအရောင်ခွဲခြားမှုဥပဒေဟာမတရားကြောင်းလူမဆန်ကြောင်းမိုက်မဲခြင်းဖြစ်ကြောင်းသိလာအောင်ချက်လာအောင်ရည်ရွယ်ကြိုးပမ်းခဲ့ပါတယ်ဥပဒေနဲ့တားမြစ်ထားတဲ့လူပြူရက်ွက်ထဲထောင်နဲ့ချီတဲ့လူမဲတွေကညဘက်မှာလမ်းလျှောက်တဲ့လှုပ်ရှားမှုမျိုးကိုလှုပ်ဆောင်ပါတယ်ဒီလိုဆောင်ရွက်လို့အဖန်ခံရအချင်းချခံရပေမဲ့စာနယ်ဇင်းသမားတွေကိုကြိုတင်အကြောင်းကြားထားတာကြောင့်ဖြစ်ရက်တွေကိုလူအများကသိလာပါတယ်ဒက်စမွန်တူတူကတစ်ဖက်မှာဘာသာရေးကိစ္စတွေလုပ်ကင်ရင်တစ်ဖက်မှာလူမျိုးရေးခွဲခြားဆက်ဆံမှုကိုဆန့်ကျင်ဟောပြောမှုတွေပြုလုပ်ခဲ့ပါတယ်။နောက်ပိုင်းမှာသူဟာတောင်အာဖရိကနိုင်ငံရဲ့ထင်ရှားတဲ့အတန်ရှင်ဖြစ်လာပါတယ်။ဒါပေမဲ့လူပြူအများစုကသူ့ကိုပြစ်မှတ်ထားတိုက်ခိုက်ကြပြီးတချို့မီဒီယာတွေကသူ့ကိုအကြမ်းဖက်တော်လှန်ရေးသမားအဖြစ်သုံးနှုန်းဖော်ပြခဲ့ပါတယ်။ဖိနှိပ်တဲ့လူပြူအစိုးရကိုနိုင်ငံတကာကပိတ်ဆို့အရေးယူဖို့ဒက်စမွန်တူတူကတောင်းဆိုခဲ့ပါတယ်။1989ခုနှစ်အတွင်းဒိမ့်မတ်ရုပ်မြင်သံကြားမေးမြန်းခန်းတစ်ခုမှာလူမျိုးရေးခွဲခြားတဲ့တောင်အာဖရိကအစိုးရစီကကြောက်မီးသွေးမဝယ်ဖို့ဒိမ့်မတ်နိုင်ငံသားတွေကိုတိုက်တွန်းခဲ့တာကြောင့်လူပြူအစိုးရကသူ့ရဲ့နိုင်ငံငူးလက်မှတ်ကိုသိမ်းယူခဲ့ပါတယ်။အင်္ဂလန်ကဂိုင်းချုပ်ဖုန်းတော်ကြီးနဲ့တခြားဖုန်းတော်ကြီးတွေရဲ့အရေးဆိုမှုကြောင့်နိုင်ငံငူးလက်မှတ်ကိုပြန်လည်ပေးအပ်ခဲ့ပေမဲ့အဲ့ဒီနှစ်ထဲမှာပဲလူပြူအစိုးရကဒက်စမွန်တူတူကိုဖမ်းဆီးခဲ့ပါတယ်။ဖန်စီခဲ့ခြင်းမှာသူ့ကိုရာဇဝတ်သားလို့ဆက်ဆံခဲ့ကြပါတယ်လူမျိုးရေးခွဲခြားမှုဥပဒေဟာ
နာဇီဝါဒပြီးရင်အရက်ဆက်အဆိုးဝါးဆုံးစနစ်တစ်ခုဖြစ်တယ်လို့1980ခုနှစ်အမေရိကန်ပြည်ထောင်စုကိုရောက်ခိုက်ပြောကြားခဲ့ပါတယ်အဲ့ဒီခီးစဉ်ပြီးမှလဲပြည်ပမှာပြောကြားခဲ့တဲ့ဇာတ်ရုံးကြောင့်သူ့ရဲ့နိုင်ငံကူးလက်မှတ်ကိုအသိမ်းခံရပြန်ပါတယ်တောင်အာဖရိကနိုင်ငံမှာအာဏာရှင်အစိုးရပြုတ်ကျတဲ့အထိကျိုးပန်းခဲ့တဲ့ဒက်စမွန်တူတူဟာ1984ခုနှစ်မှာကမ္ဘာငြိမ်းချမ်းရေးနိုဘယ်ဆုချီးမြှင့်ခံခဲ့ရပါတယ်ဆုယူဖို့နော်ဝေနိုင်ငံကိုသွားရောက်တဲ့အခါသူ့ကိုအခမ်းအနားကျင်းပပြီးဂုဏ်ပြုကြပါတယ်အဲ့ဒီဂုဏ်ပြုပွဲမှာဘုန်းထောင်တဲ့အဖြစ်ကြုံခဲ့ရပြန်ပါတယ်ဒါတွေဟာဒက်စမွန်တူတူဖျက်ဆီးခဲ့ရတဲ့ဘဝမှတ်တိုင်တချို့ဖြစ်ပါတယ်မြမပြည်သူများခင်ဗျာအောင်မြင်မှုတိုင်းအောင်မြင်သူတိုင်းရဲ့နောက်ွယ်မှာယင်းဤပေးဆက်မှုတွေနဲ့စိတ်ဓာတ်ခွန်အားတွေဇွဲတက်တီတွေရှိနေပါတယ်ဒီအချက်တွေကိုသိရှိနားလည်ပြီးအခက်အခဲတွေကိုရင်ဆိုင်ဖြတ်သန်းကြမယ်ဆိုရင်ကျွန်တော်တို့ရဲ့မျှော်မှန်းချက်တွေမလွဲမသွေရရှိကြမှာဖြစ်ပါတယ်အထူးသဖြင့်တူညီတဲ့စိတ်ဓာတ်တွေနဲ့လက်တွဲလျှောက်လှမ်းနေကြတဲ့ယနေ့အခါမှာကျွန်တော်တို့တွေမနိုင်စရာမရှိပါလုံးဝမမေ့ပါနဲ့ငါတို့မှာငါတို့ရှိပါတယ်ညူချေကိုင်းလေလက်တွေကိုအရင်